အားလုံးပဲမင်္ဂလာပါရှင်ကျွန်မ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်မ channel ကနေတင်ဆက်ပေးမယ့်သတင်းကြောင်းရာတွေကတော့တန်တောင်ကြီးရှိရာတို့ရာကိုစစ်တပ်ကတိုက်လင်းဖြစ်ပုံကျမှုကက်သလစ်သီလရှင်ကျောင်းနေနေများပြက်စီးပြည်သူ 2,000 ကျော်ပေးလို့ရာတို့ထွက်ပြေးနေရဆွဲသတင်းကိုချင်းမီကိုဖြိုးစရာတော့ကိုလှမျိုးအောင်နဲ့ကိုအောင်သူရစော်တို့ကိုစစ်တပ်ကကြိုးပေးကွပ်မျက်မှုတစ်နှစ်ပြည့် American တန်ရုံးကပူဆွဲထုတ်ပြန်ဆွဲသတင်းတွေကိုတင်ဆက်ပေးမှာပါပထမဆုံးတင်ဆက်ပေးမှာကတော့တန်တောင်ကြီးရှိရွာတို့ရွာကိုစစ်တပ်ကတိုက်လင်းဖြစ်ပုံကျဲမှုကက်သလစ်သီလရှင်ကျောင်းနေနေများပြက်စီးပြည်သူ 2,000 ကျော်ပေးလို့ရတဲ့ထွက်ပြေးနေရဆွဲတဲ့တင်ကိုတင်ဆက်ပေးမှာပါ။ကရင်ပြည်နယ်တန်တောင်ကြီးမြို့နယ်ရှိရွာတို့ရွာကိုစံဖက်စစ်တပ်ကတိုက်လင်းဖြစ်ပုံကျဲခြင်းကြောင့်ကက်သလစ်သီလရှင်ကျောင်းနေနေများပြက်စီးခဲ့ကြောင်းဒေသပြည်သူများကပြောဆိုပါရင်ဇွန်လ23ရက်နေ့မှာစံဖက်စစ်တပ်ကတန်တောင်ကြီးမြို့နယ်ရှိရွာတို့ကျဲကိုတိုက်လင်းဖြစ်ပုံကျဲတိုက်ခိုက်ခဲ့ပြီးကျင်းရရှိကက်သလစ်သီလရှင်ကျောင်းနေနေများထိခိုက်ပျက်စီးခဲ့ကြောင်းသိရပါတယ်။ရှမ်းကင်နယ်ဇက်ကရာတို့ကျင်းအကို23ရက်နေ့မှာစစ်ခွေးတွေကတိုက်လေနဲ့ရာတို့ကျင်းအကက်သလစ်သီလရှင်ကျောင်းကိုဘုံလာကျဲသွားတယ်။နေနေပါထိခိုက်ပျက်စီးရဲ့ဒေသပြည်သူတွေကပြောဆိုပါတယ်။တန်တောင်ချင်းမြို့နယ်ရာတို့ကျင်းအနီးဇူလိုင်လ17ရက်နေ့ကစတင်ကလက်ရှိချိန်ထိတိုက်ပွဲပြင်းနေပြီးအကြမ်းဖက်စစ်တပ်ကတိုက်လေများနဲ့ဇက်တိုက်ဘုံကျဲတိုက်ခိုက်နေပြီးကျင်းရနေပြည်သူ 2,000 ကျော်သည်ဘေးလွတ်ရာသို့ထွက်ပြေးတင်းရှောင်နေရကြောင်းသိရပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမှာကတော့ကိုချင်းမီကိုဖြိုးစရာတော့ကိုလမျိုးအောင်နဲ့ကိုအောင်သူရစော်တို့ကိုစစ်တပ်ကကျိုးပိတ်ကွပ်မျက်မှုတစ်နှစ်ပြည့် American တောင်ရုံးကပူဆဲထုတ်ပြန်ဆွဲတဲ့တွင်အကြမ်းဖက်စစ်တပ်ကနွေဦးတော်လန်ရေးအာဇာနည်ကိုချင်းမီကိုဖြိုးစရာတော့ကိုလမျိုးအောင်နဲ့ကိုအောင်သူရစော်တို့ကိုစစ်တပ်ကကျိုးပိတ်ကွပ်မျက်မှုတစ်နှစ်ပြည့်ထိမ်းမက်ဖြစ်ရန်ကုန်ရှိ American တောင်ရုံးကပူဆဲကြောင်းထုတ်ပြန်လိုက်ပါတယ်။ရန်ကုန် American တောင်ရုံးထုတ်ပြန်ချက်မှာ Americanတန်ယုံကြီးကဲဆူဇန်စတီဗင်ဆင်ကနင်းစီပန်းကိုကင်ဆောင်ထားပြီးအထိတ်မဲ့ကြောက်တုံးရှင်မှာမတ်တက်လက်လျက်ရှိနေပုံကိုထုတ်ပြန်ထားပါတယ်။ယနေ့မှာဆင်အာနာရှင်ဖွဲ့စည်းကကိုချင်းမီကိုဖြိုးစရာတော့ကိုလမြောင်နဲ့ကိုအောင်သူရစော်တို့ကိုကွပ်မျက်ချင်းတစ်နှစ်ပြည့်မြောက်သည့်ဖြစ်ပါတယ်။2021ဖေဖော်ဝါရီအာနာသင်္ကတိအချိန်မှစပြီးအာနာရှင်ဖွဲ့စည်းနဲ့၎င်းတို့ကျူးလွန်လျက်ရှိအကြမ်းဖက်မှုများကြောင့်အသက်ဆုံးရှုံးခဲ့ကြရသောလူပေါင်း3,800ကျော်တဲ့မြန်မာပြည်သူများနဲ့အတူမိမိတို့ပူဆွေးတော့ကရောက်ရပါတယ်။အခြေခံကြရခွင့်ရများနဲ့လွတ်လပ်ခွင့်များကိုကျင့်သုံးနိုင်ရန်စိတ်အားသက်သင်လျက်ရှိကြသည့်တင်တို့ကိုမိမိတို့ဆက်လက်အားပေးထောက်ခံသွားမည်ဟုရန်ကုန်အမေရိကန်တန်ရုံးကထုတ်ပြန်ထားပါတယ်ရှင်။သတင်းကြားရလေးကဒီလောက်ပါပဲရှင်။နောက်ဆက်အားပေးကြတဲ့အတွက်ထူးပင်ကျေးဇူးတင်ရှိပါတယ်။အားလုံးပဲရှင်နဲ့ချမ်းမြေ့ကြပါစေရှင်။